ဝေးတိုင်းဒေသကြီးတရင်းမြို့နယ်ရန်ကြားရေးနှင့်ပြည်သူ့စစ်တမ်းဦးစီးဌာနနှင့်ကောင်းဝင်ကျင်းထိုင်တဲ့ဦးစီးဌာနတို့ပူးပေါင်းတည်ဆဲသည့်ရာသီဥတုပြောင်းလဲမှုရှင်းချရေးအသိပညာပေးတော်လျှန်ဆောင်ရွက်ခြင်းကိုဇန်နဝါရီလ18ရက်နန်းနေဆယ်နာရီကခရိုင်ပြည်သူ့စာကြည့်တိုင်းကွန်မတီစင်တာခန်းမ၌ဆောင်ရွက်ရာရန်ကြားရေးနှင့်ပြည်သူ့စစ်တမ်းဦးစီးဌာနဦးစီးရာရှိဦးစုံဝင်းထွန်းနှင့်ကောင်းဝင်ကျင်းထိုင်တဲ့ဦးစီးဌာနဒုတိယဦးစီးမှုဒေါ်ဤနန္ဒအောင်တို့ကမိုးလေဝသနှင့်ရာသီဥတုကွာခြားချက်ရာသီဥတုရဲ့အတိတ်ပဲရာသီဥတုပြောင်းလဲမှုအကြောင်းရာသီဥတုပြောင်းလဲမှုဖြစ်ပေါ်စေနိုင်တဲ့အကြောင်းရင်းတွေကဘာတွေအများဆုံးဖြစ်နိုင်တယ်လဲတို့ကိုယခုတို့ဆွေးနွေးခဲ့ပါတယ်။ဟုတ်ပါပြီ။ဒီတိုင်းပြည်သက်ဆိုင်ရာဥပဒေတာခရင်မျိုးစံတွေကကွန်မြူနတီစတာကပ်ပါဘူး။ဒီတိုင်းပြည်သက်ဆိုင်ရာဥပဒေတာပေါင်းရတဲ့ဥပဒေတာကိုပေါ့လို့ရာသီဥတုပြောင်းလဲမှုရှုံချတဲ့တိကျတဲ့ပြည်တော်ရှုံစင်တယ်။ဒါကတည်ဆောက်ပါပါ။ကျောင်းပါတယ်ဘာလို့လဲမလို့စမားရဲ့ဌာနနဲ့ဒီနေပုံစံဟုတ်ကဲ့ပါကျွန်တော်ကတော့ဘောင်းကျန်နေတဲ့ဦးစီးဌာနတရားခံရုံမှာတာဝန်ထမ်းဆောင်နေတယ်ဒုတိယဦးစီးမှုကိုလည်းတပိုင်းရှင်ဟုတ်ကဲ့ပါဆရာပါကျွန်တော်တို့ရာဇီဝရုကြောင်းလုံးကိုရှင်းချရပါတော့ဆင်းနေပါပထမဆုံးအနေနဲ့ပေါ့နော်မိုးလေဝသနဲ့ရာဇီဝရုရဲ့ဝါထက်တဲ့ပုံစံရှင်းပြပါဟုတ်ကဲ့ပါမိုးလေဝသဆိုတာကတော့အချိန်ကာလတစ်ခုပေါ်မှာပေါ်နေတဲ့အခုချိန်မိုးရေချိန်ဒေတာကိုတင်ပြမှုအချိန်ကြီးစာတင်နေစေဥပမာဒီမှာမဲ့ပတ်တင်လာလို့ဆိုရင်ကျွန်တော်တရားမြေမိုးလေဝသခြင်းများကဖြစ်လာမျိုးပေါ့နော်ဒါကတော့မိုးလေဝသဖြစ်ပြီးတော့ရာသီဥတုဆိုတာကတော့ကံကဲနှစ်ပေါင်း30ဆင်ကာလလုံးကတိုင်းတိုင်းနဲ့ဒေတာတစ်ခုရဲ့အနည်းဆုံးကြေညာမှုချင်းမိုးရဆုံးမှုစတဲ့မိုးလေဝသခြင်းတွေဘယ်လိုဖြစ်လာလဲဆိုတာကိုခေါ်တာဖြစ်ပါတယ်ဥပမာဒီလိုခဲ့တဲ့1990ခုနှစ်ကဆိုရင်ကျွန်တော်တရားမြေရဲ့ရာသီဥတုခြင်းတွေကဘယ်လိုဖြစ်ပေါ်ခဲ့ရလဲပေါ့နော်ဒါကတော့မိုးလေဝသနဲ့ရာသီဥတုရဲ့ကောက်ဆက်ချက်တွေဟုတ်ကဲ့ပါဒါဆိုရင်ရာသီဥတုရဲ့အဓိပ္ပာယ်ကိုလည်းဆက်ပြီးရှင်းပြပါဟုတ်ကဲ့ပါရာသီဥတုဆိုတာကတော့ဒေသတစ်ခုတွင်ရှင်းရတဲ့အချိန်ကာလအတွင်းမှာဖြစ်ပေါ်လာတဲ့ဒီလိုပြောတာကဘုရားရဲ့အခုချိန်လေးဘိုးရဲ့ချိန်လေးဘေးထဲမှာရှိတဲ့အမှုမွားရဲ့အခြေအတွက်တွေနဲ့အခြားမိုးလေဝသဆိုင်ရာဆက်လက်တွေကိုဆိုလိုပါတယ်ဟုတ်ပါတယ်ဒါကရာသီဥတုရဲ့အဓိပ္ပာယ်ပေါ့နော်ဟုတ်ကဲ့ဒါကြီးရာသီဥတုပြောင်းလဲမှုအကြောင်းလေးကိုလည်းဆက်ပြီးရှင်းပါဟုတ်ကဲ့ဒီရာသီဥတုပြောင်းလဲမှုဆိုတာကတော့ကာလကြာရှည်စွာသတ်မှတ်ထားတဲ့ရာသီဥတုပုံစံကနေဒီတန်ခါစားကြောင်းလာခြင်းဆိုပါလေခုကောင်ဆိုရင်ကျွန်တော်ဒီကျွန်တော်လူသားတွေရဲ့စိတ်ကမဲ့နေတဲ့အခြေအနေတစ်ဆင့်ရာသီဥတုပြောင်းလဲတာလေရာသီဥတုပေါက်ပြဲခြင်းလေဖြစ်ပေါ်လာမှုကြောင့်ဒီတက်ရှိအောင်နေတဲ့ကဘာကြီးကပျက်စီးခြင်းတို့ရရှိပြီးခဲ့ရပြီးတော့မိုးရသူနေပါခြင်းပုံမှန်ထက်အခုချိန်မကဲတာလေပုံမှန်ရဲ့စောင်းရမှုဖြစ်ပေါ်ခြင်းစားရပြောင်းလဲမှုဖြစ်ပေါ်လာတာလေဒီလိုပြောင်းလဲမှုဖြစ်စဉ်တွေရောရာသီဥတုပြောင်းလဲမှုဖြစ်တယ်ဆိုပြီးတော့ you are ဖြစ်သက်မှန်လာတယ်ဥပမာမိုးရဒီမှာဆိုရင်သုံးမိလာဘုကောင်ရေချာတာလေမိုးရီမှာဆိုရင်လေရေကြီးရေချာတာလေမုန်တိုင်းတက်ခတ်တာလေစားရတယ်လို့ဆိုရင်စင်းနေမှာတက်ခတ်ခြင်းလေဒါတွေကတော့ဒီရာသီဥတုပြောင်းလဲမှုကြောင့်ဖြစ်ပေါ်လာတဲ့ဖြစ်စဉ်တွေဖြစ်ပါလိမ့်ရှင်ဟုတ်ပါပြီရာသီဥတုပြောင်းလဲမှုဖြစ်ပေါ်နေတဲ့ပုံတော့အကြောင်းရင်းတွေကတော့ဘာတွေကြောင့်အများဆုံးဖြစ်နေတာလဲဟုတ်ကဲ့ဒီလိုခဲတဲ့နေပေါင်းတရာကြောင့်ဆင်းရဲစားပြီးတော့ကျမတို့လူသားတွေကအေးဝေးစိတ်ရောရှင်နေတဲ့ကြောင်ပြီးသေးရင်းနဲ့တဘာဝတက်နေတယ်အများကြီးမျိုးရှုပ်ပြီးတော့သုံးယူခဲ့ကြပါတယ်။အနည်းငယ်မှာလွယ်ညင်းဆိုင်ရတဲ့ကြောက်ပြီးရင်းဆိုင်အောင်စာရင်ကိုအားထားနေရပါတယ်။ဒီကစာရင်ကိုမရှုပ်ရဘူးပြထလာတယ်။ကောင်းလာအောင်စိုက်တဲ့ငွေရဆိုရင်နေဝဲကိုရရှိသွားတဲ့အခါမှာအပူကိုဆုပ်ယူရတဲ့ကြောင့်မလို့နေထဲမှာမှန်လာရင်တဲ့ငွေတွေပို့ပြီးတော့များပြလာပါမယ်။ဒီမှန်လာရင်တဲ့ငွေရဆိုရင်အပင်နဲ့သရိုက်ဆန်တွေရဲ့အသက်ရှင်နေတဲ့ဘုံတွေအနည်းချက်ပို့ပြီးပါမယ်။ဒါပေမဲ့ကျမတို့လူသားတွေကဒီကောင်းလာအောင်စိုက်တဲ့ငွေကိုအများများထုတ်လုပ်နေတဲ့ဒီသတင်းကိုတရက်ခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရဲ့ဦးစီးဌာနခရိုင်ရုံးကရိုက်ကူးပေးပို့တာဖြစ်ပါတယ်။